ကိုပြည်လွတ်နိုင်ရနေကလန်ရင်းနဲ့ပကြီးတောင်းဖြစ်တာဒါဒီကဲရွှေရှင်စကိုင်းမှာပကြီးတခါမှမလုပ်ဘူးတဲ့ character ပေါ့နော်တခါမှမလုပ်ဘူးတဲ့ရှင်းနေ character နေကနေပါဝင်ဖြစ်မှာပါရှင်ဒီအနုပညာတန်တရှောင်းမှာရှင်းနေ character တခါမှပကြီးမလုပ်ဘူးခဲ့ဘူးပေါ့နော်ပြီးတော့ဒီဇက်အရာလဲအရှိနေရလဲအရေးပါတယ်ကန်းတက္ကနာဖြစ်တယ်ကိုပြည်လွတ်နိုင်ရတော့ပကြီးကိုအမြဲတမ်းဟိုစိမ့်နေပြီမဲ့လေထိရောက်တဲ့ character ဆိုအကူအမြဲတတိယပေးရပေါ့နော်အဲ့တော့လိုက်ကြည့်စစ်တယ်အရှိမဆိုဂျင်ဖော်မှာစူပီပါတယ်ကိုစိုင်းစီပါတယ်နီထုတ်ပါတယ်ဆိုတော့လေဒီလူတွေပြန်တွေ့ရတယ်ပေါ့နော်ပြန်တွေ့ရပြီးတော့ဒီမောင်မိုင်အကုန်လုံးကလည်းလုံးလုံးတဲ့နေရာမှာဟို family လို့ဖြစ်တယ်မောင်မိုင်လို့ဖြစ်တဲ့အတွက်ပို့ပြီးတော့ကျွန်တော်တို့အဆင်ပြေတယ်ဟိုဂျင်ဘော်ကားမှာတော့ကတော့ဒီကားမှာဒီတကားလုံးမှာဒီလူတွေသာပါတာကျွန်တော်အစုံစင်းရနဲတစင်းလောက်ပဲပါဆိုတော့ဒီကားမှာကျတော့သူတို့၄ယောက်ချာမှာကိုကပြာများရဟာဆိုတော့စုံရတဲ့အခန်းတွေများရပေါ့ဒီကဇက်ကဖြစ်ရမှန်ဇက်လည်းဖြစ်တယ်ပေါ့နော်ရှင်းနေမှာရဲ့အမှုတွေရဲ့ဇက်ကိုပြန်ရိုက်တာလည်းဖြစ်တယ်ဇက်ကိုတိလိုက်တဲ့အချိန်မှာကိုကဒီလိုအမှုမျိုးဆိုတာတကယ်ရှိခဲ့ရလားလို့တော့ပြန်မရအောင်ဒါစိတ်ဝင်စားမှုကောင်းတယ်ပေါ့အပြင်မှာဒီလိုအမှုမျိုးတကယ်ကြီးလားလို့တော့ကျွန်တော်မေးရလူတယောက်ရဲ့ချစ်ချင်းနဲ့ဒီပေါက်ပြန်မှုကဒီဘလူးမပြပြတော့ဘောနော်အဲ့တော့အရင်စိတ်ဝင်စားဖို့ကောင်းတဲ့ဇက်ပေါ့နော်အဲ့တော့ပါဝင်တဲ့တရုပ်ဆောင်တွေအကုန်လုံးကလည်း item မှာအရင်ကောင်းတဲ့လူဖြစ်တယ်ပြီးတော့ driver လည်းရမ်းတော်တဲ့လူငယ် driver ဖြစ်တယ်လုံးလုံးလည်း item လုံးလုံးရတဲ့ driver ဖြစ်တဲ့အတွက်ပေါ့နော်ဒီကားကတကယ်ကောင်းမဲ့ကားလေးပါတချို့ကြီးကြတော့ပြောမှာပေါ့နော်အိမ်တော်ကြီးဖောက်ပြတဲ့ကားကြီးပဲရိုက်တဲ့ဒီကပါဒါကြီးကတကယ်တမ်းတော့ဖြစ်ရမှန်တယ်ပေါ့နော်ဖြစ်ရမှန်အပြင်မှာလည်းတကယ်ရှိတဲ့အရာကြီးဒီကားမှာဆိုလို့ရှိရင်တော့အဆုံးသက်ဆိုလို့ရှိရင်ဘာကြောင့်ဒီလောက်ဖြစ်သွားရဲဆိုရင်နောင်လိုက်နဲ့အများကြီးရိုက်ပြမယ်ဇက်မျိုးဖြစ်တဲ့အတွက်ပြိသက်တွေအတွက်ဟိုအစိတ်ဖြစ်မဲ့ဇက်မျိုးအစိတ်ဖြစ်စေမဲ့ဇက်ကားမျိုးတော့မဟုတ်ဘူးပေါ့နော်လိုက်ဝဲရလေးဟိုကားတစ်စီးဝယ်လို့ရတယ်တခါမှတပုံးထိမပြီးဘူးတကယ်ကိုယ့်ကိုဟိုယုံကြည်မှုမရှိရပါဘောเนาะအဓိကဟိုဆက်လဲအဲ့လိုလုတ်တက်တာတော့မဟုတ်ဘူးဒါပေမဲ့ကိုလည်းတက်ရွယ်တစ်ခုရောက်လာတဲ့အခါကျလုတ်ချင်တာလေးပေါ့လုတ်သွားချင်တာပေါ့เนาะအဲ့လိုမျိုးဆိုတချင်းလေးလုတ်ပြပါတကယ်ဟိုအပြင်မှာဆိုပွဲရိပ်ပိုင်းမှာဆိုလို့ရှိရင်တော့အဆင်ပြေတယ်အဲ့စတူဒီယိုခန်းထဲရောက်လို့ရှိရင်အဲ့စတူဒီယိုမှာယူကြောက်တာဆိုအဲ့တချင်းရတပုတ်ကဘယ်တော့မှမပြီးဘူးဒါပေမဲ့အရင်ကြိုက်တဲ့တချင်းလေးတပုတ်ရတော့ဆိုဖြစ်တာပါဟုတ်တချင်းအသေးကိုတချင်းကိုတော့အသေးကိုမနေပါအဲ့တော့မူကတိတ်တော့မရဘူးပေါ့နော်ဒါပေမဲ့ချင်းလေးရရန်ကောင်းတဲ့ချင်းလေးမို့လို့ဆူချင်အမတရားဆူချင်တာနဲ့ဆူလိုက်တာဟုတ်ဒီအချိန်မှာတော့မှအဆင်မပြေဘူးအဲ့လိုអော်လိုက်တဲ့အခါကျလေယောက်ျားအတိုင်လိုမျိုးဖြစ်အဲ့ချင်းအရင်တော့ပကြည့်ဗီဒီယိုကားတွေရဲ့အတန်နဲ့အခုအတန်တွေကလုံးဝကိုမတူတော့ဟိုဘယ်လိုပြောမလဲတယောက်နဲ့တယောက်ဟိုချီဆယ်ပြီးကလိတဲ့ကန်နေဆိုလို့ရှိရင်ပကြည့်အတန်နဲ့ရိုက်လို့ချစ်စရာမကောင်းတော့ဘူးတည်မှာအရင်တော့ဇန်ကူကူကလည်းဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ခုနောက်ပိုင်းယောက်ျားကြီးလူမျိုးဖြစ်သွားတာနည်းနည်းလေးအဲ့အတန်ကတော့ပကြည့်တော့ပြဿနာနဲ့ရှိလိုက်စီးတွေ2နှစ်3နှစ်អော်ခဲ့တဲ့တန်တွေပြီးတော့မောရေခဲတွေတောက်တဲ့ဟာတွေအဲ့တန်တွေကြောက်ဒီအတန်ကျိုးတွေအကုန်အတမာကြီးတက်ကုန်ပါပေါ့ကွယ်အဲ့လိုခံနေဒါပေမဲ့ခုနောက်ပိုင်းကကြောက်တော့လဲဘကျူအသက်ရွယ်ရရောပုံစံအနေရရောခန္ဓာကိုယ်စိုက်နေတဲ့အရာရောဘကျူတော့အရင်ကလေးစံမျိုးချွန်းတဲ့စီးနေတယ်တိတ်မခေါ်တော့ပါဘူးဘကျူနဲ့ live ဖက်တဲ့ character ကိုပဲယူပြီးခေါ်ကြတာများပါတယ်ဒီမှာဆိုမှာပွဲမှာဆိုလားစင်ပေါ့ဆိုအကုန်ရအိမ်မိုက်စားပုံစံတော့အဲ့စတူဒီယိုခန်းထဲရောက်လို့ရှိရင်ဘာကိုကြောက်မှမသိဘူးတော်တော်ခက်ခဲအဲ့ဒီပုတ်တော့ဒီတပုတ်လည်းပြီးပါမလားမသိပါဘူးဆိုတာပဲရှိတယ်ဒီပဲဆိုတော့လေအဲ့လိုဝယ်ထားတာပဲဝယ်ထားအများကြီးပဲပိုးမြူလေရေခမ်းသားတွေလည်းအများကြီးပဲအဲ့လိုမျိုးမပြီးတာပဲရှိမဆိုရတာစတိုင်မျိုးလေးမတီလို့ရှိလို့အဲ့လိုမျိုးဆိုတော့လေအရင်တော့လည်းချူချူလေးတော့မရှိပါဘူးအခုကြဒီချစ်တချင်းကကြာတဲကွက်တချင်းကကြာတော့အတန်လေးနည်းနည်းခြုံမှနားထောင်လို့ကောင်းတာဆိုတော့လေတော်တော်လေးတော့လေ့ကျင့်နေတာဟုတ်ဘူးတော့ယောက်ျားတန်ဖြစ်နေပြောကြတော့လေကျိုးအရင်လူငယ်ဆန်တဲ့ character နဲ့တိတ်မလိုက်တော့တာလေဒီကဝိတ်ချလိုက်လို့ရှိရင်တော့မပြောတတ်ဘူးပေါ့နော်ဗကြ19နှစ်ကလေးကကိုနေတို့အမတွေပါရိုက်နေရဆိုပြီးကိုကလေးဘွားရိုက်တဲ့ဟာနဲ့ရှားပါတယ်ဟိုဟာပေါ့အကြီးအသက်19 20မှာဆိုတော့အဲ့လိုမျိုးအဲ့လိုအပြိုကြီးတွေရိုက်ရတာရှိတယ်ဆိုတော့လေဒီဇက်ကကြတော့လေဟိုကျင်းဖော်ထွက်သွားတဲ့အခါကျတော့ပကြည့်ကိုအဲ့လိုနေရာကိုပို့ပြင်းမြင်ကြတာထင်တယ်မြင်ကြတဲ့အခါကျ like တယ်ပေါ့ van နဲ့လည်း like တယ်ပြီးတော့ခန့်တဲ့ရှိရပေါ့အဲ့အကြောင်းမို့လဲဒီလိုနေရာတွေအဲ့လိုရွှေရတယ်နဲ့ပကြည့်ဒီကားမှာဆိုလို့ရှိရင်ဒီဝိထုကြီးရဲ့အရှိနေမှာဒီနေရာမြေပကြည့်ကိုထားရင်အဆင်ပြေမယ်ဆိုပြီးသူကစပြီးတော့ရွှေ့ချက်ပြီးခဲ့တာပေါ့ရိုက်ပါတယ်ဘယ်ကျိုးကိုအမေကန်လည်းရိုက်တာပဲအဓိကကိုလက်ရှိဟိုဒါအောင်မလုပ်ချင်ဘူးဆိုကိုဝိတ်ချပေါ့ဟိုပေါင်20လောက်ချလိုက်မလား
အဲ့လိုမျိုးပေါ့ဒါမှမဟုတ်ကိုဇက်ကိုရွေးချယ်မလားပေါ့ဟိုဒီကကျတော့လေဟိုမနိုင်ပြောတာစီပွားရေးလည်းတစ်ဖက်လုံနေဖြစ်တဲ့အတွက်ကိုနဲ့ like ဖက်တယ်ကိုအသက်အရွယ်နဲ့ okay ရဆိုလို့ရှိရင်တော့လူပညာကိုချစ်တဲ့အတွက်ရိုက်တာပါပဲဟိုတို့မှပဲဖြစ်ဖြစ်မိသားလည်းဖြစ်လိုက်မဖြစ်လိုက်မောင်မဖြစ်လိုက်လို့ပဲအများကြီးရိုက်ခဲ့တာပဲဆိုတော့လေအခုကြအိတ်ကအရင်ကြီးရစန့်ကျင်ဘက်လောကဆိုတာကိုစီရဲ့ထက်နဲ့သွားကွာဟို main ကလေးတွေကနေပြီးယောက်ျားလေးတွေလိုမျိုးပြန်ပို့ယောက်ျားလေးက main ကလေးလိုမျိုးပြန်အဲ့လိုမျိုးစားဟာတာကားလေးပေါ့နော်အရင်တော့ဗီဒီယိုခစ်တော့အရန်ပေါက်တာအိတ်ကဟုတ်ဒီနော်လဲစူးပေါ်ဖက်ကြတော့လဲဖက်ပေါက်တာပဲဆိုလာပါလားကိုရဲမုံကြီးနဲ့ရှိရဒီကတော့ကလည်းအိတ်တော့ကလည်းရိုက်ခဲ့တာပဲပေါ့နော်အိတ်ကလည်းပေါက်တာပဲအိတ်တော့ဗီဒီယိုခစ်တော့ကလေအခုကျတော့လေရိုက်ချက်တွေပိုင်းအမြင်နေရင်တော့ကင်မရာဒီခုကင်မရာနဲ့ကွာသွားတဲ့အခါကျတော့ကြည့်ရတမျိုးလေးတော့ဖြစ်ဟုတ်ဒါဘာမှမရှိဘူးမျက်နှာကြီးလာပဲရှိတယ်နော်နှာခေါင်းဆိုတဲ့ origin နဲ့အတိုင်းစောင်းနေဟိုအရင်ရုပ်ပဲဒါပေမဲ့ပကြည့်တော့မော်နေဖြစ်တော့ဒီယာကြီးတွေတော့ကားလာပေါ့နော်ရုပ်ကဒီရုပ်ဟိုပါပေါ့အရင်တော့အသားလေးကညိုညိုလေးပေါ့မဲမဲလေးပေါ့ဦးကြောက်လဲနည်းနည်းပြင်းစင်တက်လာအသားလေးနည်းစူဖြစ်လာပေါ့အရင်တော့ကင်မရာတွေနဲ့အခုကင်မရာတွေနဲ့လည်းမတူတော့ဘူးမိတ်ကပ်တွေလည်းမတူတော့ရင်တော့ကျတော့ကိုကဒီကားရိုက်တယ်ရတဲ့ပတ်စံနဲ့မိတ်ကပ်ဆရာလည်းမခေါ်နိုင်တော့ကိုကကိုမင်းတောင်ကြီးလည်းထူကြီးအဲ့လိုမျိုးလေးပေါ့အခုကျတော့ကိုဘကိုပြင်သက်စင်တက်လာဆိုပို့ပြီးစင်ပြရပါတော့အရင်ကားတွေလာပို့မကြည့်ချင်ဘူးM စင်နေပြန်လို့ပြန်ကြည့်ပြီးတော့လေအော်လုံးက stock ကင်းတွေတော်တော်ဝစ်လာခဲ့တာပဲအဲ့ခေတ်တော့လည်း stock ကင်းတွေပေါက်တာဟုတ်အေးနော်ဒွေးကီလူဘာကင်းမလည်းမသိတော့ဟာအဲ့ဆိုပြီးကြည့်ရတော့သူမထော်ကားကြည့်ရတော့ငယ်ကြတော့ပကြီးတို့သိချင်မှလည်းသိမှာပြီးတော့ Facebook နဲ့ဖုန်းနဲ့ပဲဒီတုံးနေကြတဲ့ပုံမှာအရင်တော့တချို့ဆိုရှာနေမှမနေ့တနေ့ကမှဈေးရောက်ပြီးတက်လာတာတော့မနေ့တနေ့ကမှနောက်ပေါက်ကတက်လာသူတို့ကရံပြပြီးတော့အဆုံးမို့ကွယ်တိလာပကြီးတို့ဝေပဲတကယ်ပကြီးတို့လောက်ခဲ့တဲ့တန်ဆယ်စုနှစ်ကိုမကတော့ဗီဒီယိုတစ်ကစ်တော့ဆိုလို့ရှိရင်ဟိုအရရဆုံးနဲ့မှာပါတယ်ပြီးစကန်မီနီယာမှာဆိုအရရဆုံးနဲ့မှာပါတယ်ဦးလူမင်းနဲ့ဆိုလို့ရှိရင်လည်းမိန်းမဖြစ်လိုက်သားသမီးဖြစ်လိုက်ပေါ့အဲ့လိုအများကြီးပေါ့နော်ဟိုဒုတိယမီနီယာဆိုလို့ရှိရင်ပကြီးတို့စမြတ်နိုးတို့ဘိုးအိမ်တို့အရင်တော့ဆိုလို့ရှိရင်ထိုက်စုဝင်းတို့ဒါဆိုပကြီးတို့အကြီးတို့တန်းနေရဆိုတော်တော်လေးကိုရိုက်ခဲ့ရဗီဒီယိုတစ်ခစ်ဆိုလို့ရှိရင်တို့အဲ့လိုဟိုဘက်ကားခုတ်လိုက်ဒီဘက်ကားခုတ်လိုက်အဲ့လိုမျိုးရိုက်ခဲ့ရပါဘောနော်ချို့ကြလည်းမမှတ်မိရပကြီးတို့အသက်ရွယ်ပိုင်းကြတော့လေတချို့ကြသိရအခုလူငယ်ကြတော့လေတိတ်ပြီးရုပ်ရှင်ဒီဗီဒီယိုမကြည့်ကြတဲ့အခါကျတော့မသိအခါကျတော့ကို့ကုန်းမှပဲပေါ်လာရလို့ထင်တယ်ကအဲ့အရင်အနာဆုံးပဲတကယ်တော့ဈေးရောက်ပြီးတော့မင်းသမီးလောက်တာတော့ပေါ့ကိုရီစူးစမ်းခဲ့တာဘလောက်တောင်ခက်ခဲ့အသက်19နှစ်ကလေးအမှုပညာလောကထဲရောက်တယ်ဆိုတော့တသက်မနှဲတော့ဘူးနော်ဟုတ်အိုးလေးပြီဒါပါလေအဲ့ဘောနော်ပကြီးသွားတဲ့လမ်းချောင်းကကျတော့အရင်အောင်မြင်နေရလဲမဟုတ်ဘူးအောက်မှာရှိနေရလဲမဟုတ်ဘူးပကြီးပဲဒီလိုပုံမှန်လေးသွားနေရပါတော့ပုံမှန်လေးသွားနေရကိုအရင်တင်းကျက်လှုပ်လို့ရအရာကြီးဘာမှမရှိဘူးလူဆိုဖြစ်ချင်တယ်မှဖြစ်တာဖြစ်တဲ့အတွက်သူထားပြီးတဲ့နေရာလေးမှာအောက်မစင်းသွားအောင်လို့ပဲပုံမှန်လေးတိုင်းပဲသွားနေရပါဘူးပကြီးဟုတ်အောင်မြင်လည်းမဟုတ်ဘူးမအောင်မြင်တာလည်းမဟုတ်ဘူးမိပကြီးတို့ပြောရင်တော့ချွတ်တိကြရပေါ့အဲ့လောက်လေးပါပဲဟုတ်ဟောဒီအကယ်၍ဇလီကထူးခြားတဲ့ဇလီပါပြီးတော့ကိုဖြည့်ပြနိုင်တဲ့လူငယ် director ဖြစ်တဲ့အတွက်အကူရဲ့ရိုက်ချက်တွေဟိုအကူနဲ့ရိုက်လို့ရှိရင် dialogue တွေကလေတူလေးနဲ့ထိထိမိမိလေးနဲ့ကောင်းတယ်ပေါ့နော်အကူကပြီးတော့ပေါဝင်တဲ့တရုပ်ဆောင်တွေရောဇက်အရာရောဒီတကယ်ဖြစ်ရမှန်လဲဖြစ်တာရောမထင်ထားတဲ့ဇက်မျိုးဖြစ်မှာဖြစ်တဲ့အတွက်ဒီကားလေးထုတ်ခဲ့လို့ရှိရင်ယုံကြည်ခဲ့လို့ရှိရင်အားပေးပါအောင်လို့ဖိတ်